ါရှင်အခုတစ်ပတ်မျိုးသမီးကဏ္ဍမှာကျမတို့မျိုးသမီးများရဲ့စိတ်ခံစားမှုအတွေ့ပုံရိပ်များမှခွန်အားဖြစ်စေခဲ့သည့်မက်ဖြူတို့လွမ်းကျင်းဆိုသည့်လွမ်းပုံရိပ်အချို့ကိုအများပြည်သူများသိရှိနိုင်ဖို့မျှဝေပေးချင်ပါတယ်။ကျမတစ်ချိန်ကမန္တလေးလေစိတ်မှာတောင်းဝန်ကြားခဲ့ပူပါတယ်။မန္တလေးလေစိတ်ကြီးကအဲ့ခေတ်အခါကတော့အတွင်းပိုင်းကိုကြည့်ရင်နန္ဒကင်းအလှကထွင်တင်ရဲ့တချင်းများနဲ့ငိမ့်ငိမ့်လေးအတော်ကိုအေးစိတ်စိတ်ငိမ့်တာတော့အမှန်ပါနန္ဒကင်းစားနိုင်တာဆိုလို့ကျမမှန်မိတလို့ဆိုရင်ဒေါနတ်ကော်ဖီဆိုင်လေးရှိတာတော့မမေ့သေးပါဘူးကျမကိုယ်တိုင်လည်းရန်ကုန်ကနေညက်နေအပြန်လေရင်စီးပြီးမိုးရာသီမိုးသည်တဲ့နေ့တနေ့ပိုးအိမ်ပြန်ခဲ့ဘူးပါတယ်မိုးမဆိုးရင်မခါပဲပြန်ခဲ့ရတဲ့ခီးဆိုလို့အဲ့ဒီချိန်မဲရှိခဲ့ဘူးပါတယ်ကျမစာသင်ကြားဘူးတဲ့ဆရာမကြီးဒေါ်နီနီတောင်ဂျီအိုလော့ဂျစ်ဆရာမကြီးပြောစကားနဲ့ပြောရရင်လူကလှုပ်တာမဟုတ်ဘူးငွေကလှုပ်တာဆိုတာပါပဲအဲ့ခေအဲ့ခါကကျမအမီးရဲ့ဂျေဆုလို့ဆိုရင်လဲရပါတယ်အထက်ကအကြောင်းလေးပြန်ဆက်ရမယ်ဆိုရင်မန္တလေးလေးစိတ်မှာကျမတောင်းဝန်ကြချိန်ကဆိုရင်နက်နက်ခုနှစ်နာရီခွဲရန်ကုန်မှမန္တလေးကိုဆိုင်ရမဲ့လေရင်ခရီးစဉ်ကိုအမိသွားရတဲ့ကျမရဲ့ဝန်ထမ်းမဝပါတနေသောနာနေခင်းမှာကျမနဲ့ညနေချင်းဆိုင်ခရီးသည်ထွက်ပေါက်ကနေထွက်လာတဲ့အမျိုးသမီးငယ်လေးတဦးကိုမှတ်မှတ်သားသားရှိနေခဲ့ဘူးပါလေအဲ့အမျိုးသမီးလေးကအရက်လည်းမရှိသလိုအသားရေကလည်းဖြူဝင်းနဲ့အချိုးအစားအမျိုးအစားတည်းမှမဟုတ်ရပါဘူးဒါပေမဲ့သူမရဲ့မျက်လုံးမျက်နာကြာလေးကပညာတက်ဆရာဝန်မလေးတယောက်ဖြစ်နေသည်ဆိုတာကိုတက်အပ်သိစေခဲ့ပါတယ်။အဲ့ဒီအချိန်ကအသားကြီးညူညူဆူဆူလေးနဲ့အိတ်နှလုံးကိုပခုံးနှစ်ဖက်မှလွှဲထားသည့်ဟိတ်ဟန်မရှိသူဆရာဝန်မလေးကနောက်တစ်ချိန်မှမြမပြည့်ရဲ့သူမတူသည့်အကျော်မော်စော်တော်လေးဖြစ်လာခဲ့လိမ့်မယ်လို့ဆိုတာကျမမသိနိုင်သည့်အနေအထားပြင်ဆင်တွေပါပဲဒါပေမဲ့အခုချိန်မှာတော့လူတယောက်ဟာအပေါ်ယံအမြင်နဲ့ဘာကိုမှသုံးသပ်လို့မရသလိုဒီလူတယောက်ရဲ့အတွင်းနဲ့လှပမှုတွေကတဖြည်းဖြည်းနဲ့ဝင်းလက်တောက်ပစေခဲ့တာပါပဲအခုဆိုရင်သူမရဲ့အောင်မြင်ကြော်ကြားမှုများနဲ့တူပြည်သူဘက်ကနေပြည်သူနဲ့တသားတင်းဇနစ်ချင်းတိထတ်တူထတ်မြက်ခံစားပေးမှုတွေနဲ့တူရှင်သန်လေးရက်တီလေးရှိပါတယ်ဒီအတွေ့သူမရဲ့ရက်တီချက်ကကြည်သူရင်တဲ့နှလုံးသားထဲမှာနောင်တစ်ချိန်ထိအမည်နာမဆိုတာတစိမ့်ခနိတ်ထားကြတယ်ဆိုတာကျမတို့ကြည်သူများမှာအဖြစ်ရှိပြီးသားဖြစ်နေပါပြီဒီကြောင်းလေးနဲ့ဆက်ဆက်လို့ကျမကိုယ်တိုင်ကလည်းအသားရည်ကညူညူဆူဆူဆိုတော့အဲ့လိုအသားရည်ရှိသူတွေဆိုရင်တိတ်ပြီးသဘောကြတာပါ။ဘာဖြစ်လို့လဲဆိုတော့မြန်မာနိုင်ငံကလူတွေကအသားညိုရင်အသားမဲလိုက်တာကလဲမာလေးတွေဗုဒ္ဓဘာသာမဟုတ်ဘူးဆိုရင်အလိုလိုကလားလူမျိုးလားတန်းတို့ညီမြငွေရပါလူခွင့်ရေးဆိုပြီးတော့အခုချိန်ထိအပုံနေရာမကန်ဆောင်ရသေးသူတွေအများကြီးပါမြန်မာပြည်ပေါ်မြန်မာနိုင်ငံသားများဖြစ်ပါလေလူအချင်းချင်းခေါင်းပုံဖြတ်ခမ်းအနိုင်ကျင့်ကံဘဝလေးနဲ့မပုံတင်ကက်ကဆလို့ပတ်စပို့ပါမကျန်စရာရီပတ်စံပေးပြီးလှုပ်ဆောင်နေကြရတဲ့ဘဝတွေပါဒါအပြင်လူတန်းစားမတူစင်းရဲတယ်ဆိုရင်အပေါင်းအသင်းအဖက်မလုပ်ချင်ကြပါဘူးအဲ့ဒီလိုစရာတွေကိုလူမှုအတိုင်းဝိုင်းမှာ brush တွေလုပ်နေတဲ့လောဘနယ်ပယ်မှလူအတိုင်းဝိုင်းနေကြကျမတို့မြန်မာပြည်ကြီးကပျော်ရွှင်သားရာလှပမှုတွေနဲ့ဝေခဲ့ရတာပေါ့ဒီလိုနဲ့လူသားချင်းချင်းထားရှိရမယ့်ချစ်ချင်းမေတ္တာတရားတွေဟာစိတ်သုံးပျောက်ွယ်နေကြတယ်လို့အာနာရှင်စနစ်ဆိုးရဲ့လွမ်းမိုးမှုကြောင့်လူသားပြည်ရဲ့ဘဝတွေလည်းအများကြီးဆုံးရှုံးခဲ့ရပါပြီဒီနေ့အချိန်မှဆိုရင်ရွှေတီတီဆိုတာကလည်းအလှတရားတွေပျောက်ွယ်ရတယ်လို့အခြားနိုင်ငံများနဲ့မတူတောကမျက်ရည်မိုးတွေအောက်မှာ
ဘဝခရီးချမ်းကိုရှောင်လန်းနေရစေပါဒီအတွက်ကျမတို့ပြည်သူများမှစီလုံးမှုခွန်အားတွေနဲ့အတူအားနည်းသူကိုဖေးကူကြရင်တော်လန်ရေးဤအောင်မြင်မှုအလှကဘာကိုတည်ဆောက်ကြပါစို့လို့ဤမျိုးသမီးကန္နာလေးမှတိုက်တွန်းနှိုးဆော်လိုက်ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်